หนึ่งล้านว่าเขาเก็บเขาหนึ่งล้านว่าใช่มีปีสองละครไว้ครับโอเคพอจิมา2014แล้วบ่เนาะ2014แล้วเนี่ยซ่าซ่อละคู่เฉิงที่บ่เนาะซ่าซ่อတော့ညီမ2014မတိုင်ခင်တော့ညီမဝါရပေါ့เนาะအရင်ဆိုင်ပါလည်းမစင်ချင်ဘူးညာနဲ့စော့ပြုံးပါဘ่เนาะနောက်ပိုင်းကျတော့အစီကျသွားတယ်ပိန်သွားတယ်ပိန်ပြီးတော့ကျတော့အဲ့လို fit ဖြစ်ဖို့ဘ่เนาะနည်း muscular ဖြစ်ဖို့နောက်ပိုင်းတော့အဲ့လို thin ဆော့ဖြစ်ပါတယ်ဟုတ်ဆော့ဆော့တော့ဆာဆော့တော့လုံခဲ့တော့6နှစ်ဆိုတော့ညီမသက်18လောက်ပေါ့ဟုတ်18လောက်ပဲโอเคဟုတ်ကဲ့ဟုတ်ပြောမယ်ဆိုအဲ့တော့ညီမပသိမ်ပါမနော်ပသိမ်ပါဆိုတော့အဲ့လိုမျိုးကျောင်းနဲ့တငယ်ချင်းနဲ့ဆိုတော့တငယ်ချင်းတွေမှာလည်း workout တွေတွေရှိရဲပြီးတော့အဲ့တော့ညီမနည်းနည်းပြည့်ရောတို့ကအဲ့လိုမျိုးဆော့ကြည့်ပါလားမနော်နေအဲ့လိုမျိုးဝက်ဆိုက်ပိုင်းဝင်ပို့ဆင်ပြီးရဲဆိုညီမလည်းအဲ့ဆော့ပြော့ဆော့ပြော့ပါမဟုတ်အဲ့တော့အဲ့တော့ဟိုကဘယ်လိုကလပ်ရှိတယ်ပြီးတော့ဟုတ်ကဲ့ညီမညီမတို့ညီမရက်ကအရင်မမြင်ဘူးဒါပေမဲ့အဲ့လိုမျိုးတော့ညီမဘာလို့မြင်နေတော့ညီမလည်းမသိတယ်အာညီမရက်က5ပေ5ဘောလောက်ရှိတယ်အဲ့တော့ weight ကဘယ်လောက်ရှိလဲဆိုတော့120လောက်ရှိတယ်ပေါ့နော်အခုကတော့106 109လောက်ပဲရှိတော့ပေါ့အာဝတ်စားကဘယ်လိုလဲဆိုတော့ဟိုညီမဝတ်ချင်တဲ့ပုံစံနဲ့အဲ့လိုမျိုး like နောက်တန်းပုံစံနဲ့နေဆန်တယ်အဲ့တော့เนเน่บอรี่บายเอลุล่ะเนาะညီမအဲ့လိုမျိုးဝစ်ချင်တယ်ပြီးတော့နိုင်ငံခြားမော်ဒယ်ကိုလည်းညီမအရန်အဲ့လိုမျိုးအားကြရပေါ့နော်ໃຊနေမော်ဒယ်ရှင်းအောင်အခုဆိုတော့ညီမဆင်တီမော်ဒယ်ကိုအရန်ໃຊရင်ပေါ့နော်တို့တို့ဆိုအဲ့လိုမျိုးကက်ကက်လေးဝင်နေတဲ့အရန်မှာအဲ့တော့ညီမတို့အားကြရတော့ညီမဖီအောင်လိုက်ဆောင်ရပါတော့ဟုတ်အဲ့ဒီရရန်မော်ဒယ်ကိုအားကြရတာပေါ့ညီမအေးပြောရမဆိုဟိုဆယ်နှစ်ပြီလောက်တဲ့အေး Victoria Secret Model ညီမအမြင်ကြီးရပေါ့နော်အရင်အေးရအကြိုက်တာပေါ့16 19လောက်တည်းဟုတ်အေး Victoria Secret ကဟိုဒါလည်းဆောက်အဲ့လိုမျိုးမှန်အဲ့လိုမျိုးကိုဝှစ်ချင်တဲ့ဝစားဝတ်လို့ရတဲ့အချိန်အဲ့လိုမျိုးတော်ရဲ့အချိန်ခဏကမှစီဝမရှိချိန်ကြရမှာလို့အဲ့လိုမျိုးကိုရကို confidence ရှိရလို့ခံစားရမှာနော်ဘယ်လိုပြောရအဲ့လိုမျိုးညီမပြည့်တော့ဆိုရင်ပေါ့အဲ့လိုမျိုးပြောရ body shape မလုပ်ခင်လောက်ခံခဲ့ရငွေတော့ဆိုရင်အဲ့လိုမျိုးအဲ့အကြောင်းမလို့ပဲညီမအခုချိန်ဖြစ်ရလို့မျိုး design မဆော့ပြပါဘူးအချင်းမဟုတ် body shape ကဘယ်ပိုင်းလောက်အဲ့တော့ညီမအဲ့လိုပြည့်ရရောဆိုအဲ့လိုမျိုးဘိုက်တွေပါဆိုအစီတတော်များငွေတော့အဲ့လိုမျိုးအစားမစင်ရှင်ဘူးလေအဲညီမတို့အဲ့ဒီပိုင်းရပါတော့ညီမရ dress အချက်တွေပါဝတ်တဲ့ခါကျတော့ဘိုက်ကနည်းနည်းပူနေခါကျတော့သူအဲ့လိုပြောခါကျတော့ညီမနောက်ပိုင်းကျအဲ့ပသိမ်းရောက်ပြီးတော့အချိန်နဲ့အားရရတယ်အဲ့ဒီကအဆော့ပြောပါဘာလို့ဘယ်တော့မှအဲ့ body ကိုပြန်မသွားတော့လို့ဆုံးဖြတ်ချက်ချရတာဟုတ်ဟုတ်ပြီးတော့တန်ခိုးဒီဘက်ဒီရှားဘက်ဆိုလို့ရှင်ဟုတ်ကဲ့ไปจ้ะสิถอดตาเลยนะจ๋าเลยแล้วก็ญาติเงินเนี่ยก็ได้ชื่อเนี่ยพี่ตาดูที่ public team มาเลยชื่อเลยเนาะคือดีเนี่ยตะเกียบโทเทมไปโคขัดเนี่ยญาติอ๋อแล้วแต่เจ้าเนาะคือดูนี่โหเทมไปเฉยเลยป่ะเนาะแต่เนี่ยชื่อเนี่ยคือโกลเบลเนี่ยဆိုလို့ရှိရင်တော့ပါပြီးတော့เอเชียဆိုไปก็ตลอดญาติอ๋อๆๆคือดูอย่างนี้ชื่อเนี่ยแล้วอ่ะก็คือดูนี่ทีมไปโคมาเอ้าโหပြောมั้ยဆို white rice ကအဲทမင်းပြူอ่ะမကောင်းဘောเนาะဒီနိုင်ငံမှာကြာလို့မျိုးnutrition เนี่ยမှားနေတယ်ပဲပြောရမှာပေါ့လို့မျိုးသူကစီပြန်ဟင်းနေစာစီပြန်သုံးတဲ့စီရမ်းများအထမင်းဆိုလဲကစီတက်များတယ်ဝါတယ်ပြီးဝါရင်အဲ့လိုမျိုးအဓိကထမင်း main ထမင်းကို main ထားပြီးစာပေါ့နော်နောက်တစ်လိုက်ကျအသားစာများအသားကျ protein protein ဆိုအဲ့လိုမျိုးမမဆပ်ဖို့လွယ်ဒီမှာကျတော့အဲ့လိုကစီတက်ပုံများ carbohydrate ပုံများဆိုအဲ့လိုပေါ့အာဘလို့ညီမထိမ့်သိမ့်တာတော့ညီမပြောမလို့ white rice ကိုညီမမစားသလောက်ပဲပေါ့နော်ညီမတပတ်ကိုတပတ်တော့မဟုတ်ညီမဆေးရတော့မှတစ်ခါလုံးတော့မစားတော့ဘူးပြောမစိုးတခြားဟာပဲညီမစားအဲ့လိုမျိုး white rice အစားညီမစားလဲဆိုတော့ protein noodle စားအပီဝိုင်းနောက်တစ်ခါကျတော့အဲ့လိုမျိုးမနက်တိုင်းအဲ့လိုမျိုး extra virgin coconut oil ပေါ့နော်အဲ့လိုမျိုးအဲ့ဒါသဆုံးတောက်တယ်ပြီးတော့ပြားရည်တွေပါပြားရည်ရည်နွေးနည်းနဲ့ရောပြီးညီမအဲ့လိုမျိုးအစားစားပြီးတဲ့အမြဲတောက်ပြီးရပေါ့နော်အဲ့လိုမျိုးဆိုပြီးတော့ fiber များပါတယ်စားစားစားပြီးရပေါ့နော်အဲ့လိုမျိုးဝမ်းလည်းမှန်တယ်ပြီးတော့အဲ့လိုမျိုးအစား metabolism မြင့်နေတော့အဲ့လိုမျိုး bite ပူဖို့ chance နည်းရဲ့ပေါ့ဟုတ်ဒါတော့ဘူးဘူးရတယ်ဟုတ်ကဲ့ဟုတ်ကဲ့အော်နာဟိုမော်ရယ်ဝီမော်ရယ်ဟုတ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 ်
တို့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 အားကြရအောင်နော်တို့တို့ဘယ်လိုဖြစ်နေအောင်တို့ကြအရက်ဒီအရင်မြင်နေတို့တို့အရက်ဒီအနည်းဆုံး like 5 10လောက်တော့တော့ငါးပြည့်ဆယ်လောက်တော့ညီမကြောင့်ငါနဲ့တို့အားတော့အရင်အားကြရပြီးတော့အရင်လည်းသဘောကြရဟုတ်အဲ့တော့ဟိုငငယ်ကလေးကတို့အားကြတာဆိုတော့ဒီနည်းနဲ့လုပ်ပြီးလုပ်ဖို့တော့ဒါရအခုတော့တောင်းဖြစ်ခဲ့တာဖြစ်လားဆိုတော့အမ်ဖြစ်တယ်ပဲပြောအောင်ပါနော်ဟုတ်ဘယ်လိုကြောက်ဘယ်လိုခုနည်းနဲ့ရိုးရိုးပေါ့နော်ဒါလည်းရှိပြီးတော့အဲခုတော့နည်းကိုယ့်လိုက်ကတခုဟုတ်ဒါပေမဲ့ဒါကဒီနေရာဟိုကနားပါဘာမင်းရရအခြေခံရှိတာတယ်ကွာဟုတ်အဲတော့အကောင့်ထဲပေါ်ဖြစ်တဲ့အကြောင်းအပိုင်းပေါ့ကိုယ့်ရဲ့ like တခုဟိုလောက်တဲ့ like တခုနည်းနဲ့တက်ပြီးတော့တောင်းနေပေါ်ပြတဲ့အကြောင်းအာအဲ့ဒါက pilot ကကြတော့အဲ့လိုမျိုးမလုပ်အစတော့လုံးလို့ပဲဒါပေမဲ့ကျောင်းပြီးရဲ့နောက်ပိုင်းတနေ့တစ်နေ့နောက်ထိတော့အဲ့လိုမျိုးအလုပ်လည်းမလျှောက်ဖြစ်တာနဲ့သူကနေသူအလုပ်တွေအရှုံးညာနဲ့မလျှောက်ဖြစ်တာနဲ့အဲ့လိုမျိုးအဲ့ဘက်ကစနေနေနေဝါမနာမဲ့ flying ရောညီမတို့ဝါနာပါရဲ့အမေဘေချင်းပြေး fly ဆိုညီမ flying ချင်တယ်မနော်လူပညာကြောက်လည်းနောက်ပိုင်းကြောက်ကြည့်ရင်ကြည့်ရင်စိတ်ဝင်စားတာပေါ့နော်အဲ့လိုမျိုးလုံရှင်နေကြည့်ရဲ့အဲ့လိုမျိုးဒီကဘာလို့ကြိုက်လဲဆိုတော့ like ဒီပြင်ပလောကမှာကိုဖြစ်လို့မရတဲ့ဟာပေါ့နော်လူတရား life တစ်ခုရတော့လေးပြင်မှာအဲ့လိုဟာတွေကိုမျိုးစုံ life တွေအလုံးရုပ်ရှင်နေတယ်မှာကိုရိုက်ပြင်ရိုက်ခွင့်ရတယ်တိရစ္ဆာန်ရဖြစ်ခွင့်ရအဲ့ကြောင့်ညီမနောက်ပိုင်းကြောက်စိတ်ဝင်စားလာပေါ့နော်ဟုတ်ဘဝရမျိုးလို့ဟုတ်တယ်ဟုတ်တယ်အဲကိုစိတ်ရဖန်တစီအတိုင်းအဲ့လိုရိုက်လို့ရတယ်ဘောနော်ရုပ်ရှင်ကအဲ့လိုမျိုးပြရမှာအဲ့လိုမျိုးဆိုတော့နောက်ပါအော်ဒါ that's cool ဘောနော်ဒါမိုက်ပါလားဆိုပြီးသိတာဟုတ်အဲ့လိုမျိုးဟိုစပြီးတော့ခြေချပြတာနေရအခြေချပြတာဆိုတော့အကိုတို့လက်တိမှာဟို life cosmetic ကပထမဆုံးစရပြောမှာနော်ညီမလုံးကတော့3နှစ်လောက်ကပေါ့ဟုတ်အဲ့ရမယ်စပြီးတော့အဲ့တော့ဂိမ်းသွားဆော်ရဲ့အဲ့ဂိမ်းဆိုင်မှာအဲ့နဲ့တွေ့ရအဲ့ပိုင်ရှင်အမတွေ့ပါပြီးတော့ရိုက်မလားကန်လန်းတာလည်းညီမမြတ်ဖြစ်သွားပါဘောအဲ့ရစခဲ့ရလို့ပြောလို့ရပါဟုတ်ဟုတ်ဒါကဟိုကစပါရန်ဝေးစပါမော်ရယ်ရန်ဝေးမော်ရယ်အဲ့လိုဆိုတော့ဟိုနင်းချင်တဲ့မော်ရယ်စူပီတက်ပြီးတော့မှအဲဒီရန်မော်ရယ်စူပီတက်ပြီးတော့မှလည်းဆိုတော့တကယ်မဟုတ်ဘူးဆိုတော့အဲဘယ်ချက်ကြောင့်ဒီလိုတင်လဲဒီလောက်ဖြစ်ခဲ့တဲ့ဟာကလောက်ဖြစ်ခဲ့တဲ့ဟာကြောင့်လဲဆိုတော့ဟိုတငယ်ချင်းနေပြောရလဲပါဘောနော်နင်းလောက်ပါလားဘောနော်ဒီအဲ့လိုမျိုးနင်းချို့ရတယ်နင်းကိုသိနေရပါဘောနော်တငယ်ချင်းနေအလောက်ကြီးဆိုတော့ကိုကလည်းအာလုံးနိုင်လုံးနိုင် try ကြည့်ချင်တဲ့စိတ်ပေါ့နော်ကိုကို challenge ပဲငါဒါလုံးနိုင်အောင်လုပ်နေတာအဲအဲ့စိတ်နဲ့ပဲညီမလုပ်ဖြစ်သွားတာဟုတ်မင်းငယ်တော့အချိန်ပြန်ကြောင်းနေခုနကဟိုတနေ့ကညီမ share ထားတယ်ပေါ့သူဒီမှာလာတော့ဟောဟုတ်ကဲ့ဟုတ်ကဲ့အဲ့ဘယ်နှခုနှစ်လောက်လာလဲပြီးတော့ပိုင်းလို့ဖြစ်အောင်သူဘာဖြစ်ကြည့်လာခဲ့ရလဲပေါ့အဲ့10လပြည့်ရတော့2017ကအောင်တာပေါ့နော်ညီမလုံးခဲ့တော့9နှစ်ကအောင်တာအဲဘယ်လိုကြိုးစားလဲ10လဘယ်လိုကြိုးစားကြလဲဆိုတော့10လအဲ့တော့ဘယ်လိုဆိုဒီထက်ပိုကြိုးစားခွင့်ရကြမှာအဓိကကလည်းဆိုညီမနည်းနည်းနောက်ကျသွားတော့မှအဲ့September October လောက်မှစလို့ဖြစ်တာဆိုတော့အမေကအဲ့တော့သူကသူညီမចောင်းစာရိုက်ပါသူမကြည့်ဘူးအဲ့ဒါနဲ့ညီမအမဆယ်တန်းမှာတင်ချခန်းမှာအဲ့လိုမျိုးစဝိုင်းခန်းတော့3ခန်းခန်းတော့ညီမ geometry မကျွမ်းအောင်အဲ့ကြောင့်ညီမကြော်တယ် skip လုပ်တယ်ဒါပေမဲ့ရှင်ကြတော့ညီမကအဲ့ကြရတဲ့ဟာ report card ကိုပေးလိုက်တယ်အဲ့မှာအမေက one day ရောဘာဖြစ်တယ်ညာပြအဲ့ညီမလည်းဟောသူတနာရည်နာမစာအဲ့လိုမျိုးအမှတ်ကောင်းကောင်းညာလုပ်နေပေါ့သူထွက်သွားတယ်ညီမလည်းအဲ့တော့မမှန်းပါဘူးတေတော့အဲ့ဆိုင်တန်းပြီးတော့ဘလောက်ထောင်းလဲဆိုဒီတိုင်းမသိဘူးအောင်ပြီးရဘယ်လိုပြောရအောင်လဲညီမကအဲ့လိုမျိုးထွက်သွားရအောင်ဟုတ်အမ်ဖားလာကြဘူးလဲဆိုတော့ညီမအဲ့ညီမစီနီယာမရရှေ့ဘောနမမီချိုးဝင်းလို့မနှင်းဦးလို့ဘောနတို့အဲ့တို့ကညီမတို့အများကြီးဆော်နှစ်နှစ်သုံးနှစ်လောက်ဆော်မှတင်တို့ကြည့်ပြအားကြရဒါပေမဲ့တက်ဖို့ကြတော့တို့ကြောင့်မလေးရှားရပါတော့တက်တာဘောနအဲဗဂန်နေစင်ပေါ်ဆိုညီမကြောင့်အဲ့တော့တက်က16လောက်ပဲရှိတော့အင်းကလည်းဟိုစိတ်ပူပြီးတော့မလုပ်ဘူးဘောနတက်ချင်တာရတယ်ကံကောင်းကျင်တော့ဥတီစာအကြောင်းဘောနအဲ့MAE ပေါ်လာတယ်အဲ့ဒါနဲ့ညီမနိုင်ငံမှာပဲဆိုအင်းရလေခွင့်ပြုရတယ်တော့တက်ဖြစ်ခဲ့ရပါဟုတ်အမ်ပါလာပြဖို့ဘာကြီးလောက်ရလဲဆိုတော့သူတို့ physics စစ်တယ်သင်္ချာစစ်တယ်ပြီးတော့ဟိုဟာအင်္ဂလိပ်စာစစ်တယ်မဟုတ်အဲ့သုံးခုအောင်တော့တက်လို့ရပါတယ်ဟုတ်တကယ်ကတော့အဲ့မိမလာတော့ဘုလိုတင်နေတယ်ဘာလို့ဖြစ်နေတာလဲဘာသာဆုံးတော့လည်းမဖြစ်ချင်ပါဘူးဒါပေမဲ့လေဟိုပြပြောရမယ်ဆိုညီမမှန်တာပါဘောနော်အဲ့နောက်၄ပါတာဘောနော်ညီမကအင်္ဂလိပ်စာမပါဘူးထင်တာဒါပေမဲ့သင်္ချာမပါဘူးသင်္ချာမပါညီမတကယ်တော့ပြောရမယ်ဆိုတော့မကြည့်မနဲ့ဖြစ်တယ်တော့ဆိုညီမအဲ့တော့ဖြည့်နိုင်နေကောတိလာဒါပေမဲ့မပါလာဘူးနော်ဟုတ်အဲ့ရပါပဲအော်နားအောင်ပြန်နိုင်လားကြာအဲ့မဟုတ်ပါဘူးညီမတကုံတိကအော်နားဟုတ်ကဲ့ဒီမှာပြိမာကြတော့ဟိုကတိမာဟိုကတော်တော်ဟုတ်ဟုတ်ကဲ့အဲ့တော့ဒီပိုင်လော့ဂျီကိုတော့ဂျာမာကက်တန်ငယ်ကတက်ခဲ့ရှိတာပြီးတော့ဒီမေဂျာတစ်ခုအနေနဲ့ပြောမယ်ဆိုရင်ပေါ့နော်ဒီပိုင်လော့မေဂျာကြတော့လည်းနည်းနည်းအမျိုးသမီးနည်းနည်းရှားရတယ်ပြီးတော့ဟိုခက်ခဲရတယ်ပေါ့နော်ဟုတ်ဟုတ်သူ့ရဲ့သူ့ကိုသွားလို့တလန်းမူဒီလန်းလည်းအဲ့ဒီတော့ကျေးရင်မသိရဘူးဟုတ်ဟုတ်အမ်ဒီကကျောင်းတက်နေတဲ့အချိန်တည်းမှာတကယ်ခက်ခဲဆိုတော့ပြောမှဆိုညီမမနဲ့အစိုးရထားအရင်မုံလာတော့သူကြာမနဲ့6နာရီပါအဲ့လိုခေါ်အချိန်အားလီခေါ်အချိန်မှာတောင်းရတာပဲပြီးတော့နောက်တစ်ခါကျတော့ပသိမ်ခွင်းကအရင်
လေချမ်းတယ်အသားလေချမ်းတယ်အဲ့လိုမျိုးအဲ့ဒါမျိုးဟဲ့ဝင်အရင်များပြီးတော့အဲ့လိုမျိုး drift တွေပါအရင်ဖြစ်တယ်အဲ့အဲ့အဲ့ရရရသူ့လူချမ်းတာတစ်ခုခံရတယ်ပြီးတော့နောက်တစ်ခါကျတော့အဲ့လိုမျိုးအာစားတော့ဆရာရပါတော့နော်အဲ့မဲ့တို့ကြည့်ရစားစားအရင်မှမကြတယ်ဒါပေမဲ့အဲကိုယ့်ဘာကိုပဲအဲ့လိုမျိုးစားရအောင်နော်အဲ့လိုမျိုးစားတော့ဆရာခက်ကင်းရှိချင်တာရတော့မှခင်မရှိပါဘူးဆိုတော့အဲ့အကြောင်းတကယ်ချင်းနေရတယ်အကောင်လုံးခင်မဖြစ်မှရှိရဆိုတော့အားလုံးစင်ပြပါတယ်ဟုတ်အဲ့ဆိုရင်ကတော့တန်းစီရတာဟုတ်အားရှိရရှိရပြီးတော့မပြရတော့ဒါပေမဲ့အဲ့တန်းစီရရပါရှိအဲ့လိုမျိုးလာရဲ့ briefing ပေါ့နော်အဲ့လိုမျိုးအဲ့လိုမျိုးခေါ်ရပါရှိအဲ့အစောကြီးထား9နိုင်ကို6နိုင်ဟုတ်6နိုင်ကတော့ရောက်သွားအရင်အရင်ကမှမနေ့ပိုင်း morning person ပေါ့နေ့တော့ဒုက္ခရောက်တယ်ဟုတ်ဟုတ်အဲ့မှာအချိန်ဘယ်လောက်ပြေးရလဲအမကဘလော့ပြရလဲဆိုဘယ်နှစ်နှစ်လဲပေါ့နော်ပြောချင်တာဟောစာတက်တက်ရတယ်မှာတက်တာစာတက်တာ2013ဟိုတော့တက်တာမေဆို3နှစ်3နှစ်ဟုတ်အဲ့တော့ဟိုပုံမှန်ဆယ်ရောင်နေနေပြအောင်နေနေဒီပိုင်းတော့ဖြစ်ဖို့အတွက်ဟိုအင်္ဂလိပ်နဲ့ဘယ်လောက်တိုင်းရလိမ့်ရှိတယ်ဟောကိုကျိုးစားရင်ကိုဖြစ်နိုင်တာမသိရမှာဟို scholar လည်းခေါ်ရအကြောင်းလည်းရှိရပါလိမ့်နိုင်တာဖြစ်နိုင်တယ်ကိုကတို့ကိုဖြစ်ချင်ကိုအရန်ဖြစ်ချင်တဲ့စိတ်ရှိရယ်ကိုရဲ့စူးစမ်းမှုရှိဖို့ပဲလိုပဲပေါ့နော်။ကံညာဝရီကပေါ့နော်။ညာဝရီကဖြစ်တာရယ်ကံပါလာရဲ့အချိန်မှာဖြစ်ချင်ကိုဦးနဲ့သူတရားကိုဖြစ်ချင်တာကိုဖြစ်သွားမှာမြန်မာကြောင့်မလို့အမေနဲ့ဝရီကစိုက်ထုံနေရမယ်ညာကိုအမေတူညာပဲဘာလို့သင်နေဘာဖြစ်ချင်လဲ။ပြောကိုဘာဖြစ်ချင်လဲလဲအောင်ဘလို့သွားအောင်လဲဆိုညာမအဲ့လိုပဲယူဆရမှာနော်။ဟုတ်။ selection လို့လို့လောက်တဲ့ကံပါကိုအချက်တွေကြောင့်ပဲပိုင်းနေတော့ပါသွားရင်ဆိုတာရှိတာဒီ relationship တို့လားတို့ရွေးချယ်တာ။တို့ရွေးချယ်ကိုအဲ့အမှတ်ကောင်းတဲ့သူပဲခေါ်။အဲ့တော့ညာမအကြောင်းမှာ120လောက်မြည်ဖြစ်ရင်တို့ပထမ batch က24ယောက်ခေါ်တယ်။မညမ row number 5နဲ့ပါသွားအောင်ဟုတ်။ဟိုနေရာကဒီတက်ပါနေတယ်။အဲမဟုတ်မဟုတ်ဒီမြန်မာနိုင်ငံမှာအဲ့အမျိုးသမီး pilot တွေညမတို့ senior ပေါ်လာအောင်ညမတို့ဒီလိုမိုက်လာရန်မိုက်ပါလားဆိုစဉ်းဖြစ်သွားဟုတ်။ဟိုအမျိုးသမီး pilot တွေရဲ့အကြောင်းကိုလေဒါတုံတန်ဆုံးမဲ့အသိရှင်နေဆိုလို့ရှိရင်လည်းခဲရင်တယ်ပေါ့နော်ဘလို့ညမတို့မှာကြတော့ဘလို့ဖြစ်အောင်ဘလို့အမျိုးသမီး pilot တွေကဆိုလာတယ်ဆိုတာလည်းခဲရင်ညမအနေနဲ့ဘလို့လေ့လာနေရတယ်ဒီပိုင်းကိုယ်လိုက်ဒီဟာကိုဟောဒီစားမှာဆိုတော့လေးလာရတယ်ပေါ့အဲ့တော့ဒီတဲလို့ဝင်လာမှာတော့ဘယ်လိုလေးလာရလဲ။အဲဒီပိုင်းကြီးကြီးတယ်။ဟိုင်လို့ဖြစ်ဖို့ကြတော့ပြောရမစို့။ concentration ကောင်းအောင်ပဲပြီးသွားရင်အဲ့လိုမျိုးနည်းနည်းရေးရမယ်ပေါ့နော်။ညီမအမှန်တမ်းပြောရရင်စားလောက်တော့ဆိုတော့ညီမစားပြီးတော့ fine လောက်တော့ဆိုညီမ landing ဆိုမစင်ရဘူးဆိုတော့အဲ့လိုမျိုးကြီးနေတဲ့အထိမှအရင်ကြောက်တယ်ဆရာဆိုညီမအမြင်နဲ့ပြောအနေပြန်တက်ပါလားအောက်ဆင်းရပါလေစီကုံရပါလို့ပါဆိုတော့ရောက်ပြီညီမရေးပြီးတော့ landing တစ်ပါးကောင်းအောင်ညီမလို့ landing ဆင်းရအောင်အရင်ကြောက်တယ်တဲ့အဲ့လိုမျိုးအဲ့အပိုင်းပါနော်ဒါပေမဲ့အဲ့လိုမျိုးအာသင်တာပြောရင်မယောက်ျားလေးအဲ့ main အဲ့ယောက်ျားရောက်ဖြစ်တယ်အဲ့လိုမျိုး pilot main အမျိုးသမီးတော်များအဲ့လိုမျိုးယောက်ျားလေးဆန်တဲ့စိတ်မျိုးရှိရများပါတိတ်မနူးညံ့လို့ထင်တာပဲပေါ့ညီမတကယ်ချင်းညီမအဲ့လိုမျိုးရှိသူစိတ်မဆိုင်ရအဲ့လိုမျိုး like do or die အဲ့လိုပုံစံမျိုးအဲ့လိုနည်းနည်းရေးရင်တယ်လို့ခံစားရအောင်အဲ့လိုမျိုးအဲ့ main ကြီးဆန်ကြောက်တတ်ရင်တော့တိတ်စမပြေဘူးဟုတ်မနက်ပေါ့ဒီမနက်ခေါက်တော့ဒါက95နှစ်ဟုတ်ဟုတ်ဒါတော့ခုတည်းဒီနေ့မှမလာချာလုပ်ပြီးတော့အလုံးညီမအဲ့ကလေးက license ရပြီးရ commercial license ပေါ့နော်အဲ့ license ရပြီးညီမမလုပ်မလုပ်ဖြစ်ဘူး license ရတော့ရှိရယ်မလုပ်လည်းမလျှောက်ဖြစ်ဘူးပေါ့နော်အဲ့ကလေးကနေဟုတ်အဲ့တော့ခုတော့လောကအလုံးလုံးလုံးလာပြီးတော့အာအချိန်နေပြီးတော့လည်းလုပ်ချင်ပါတယ်သူကဒီလိုပဲဟို master ထပ်တက်ဖို့လုပ်နေရတယ်ဘာလို့အင်္ဂလိပ်တိုင်ပြအောင်ပါဘောနော်ဟုတ်ခေါညီမ business management เนี่ยအဲ့ bachelor ရပြီးသွားပြီဘောနော် master ကြောင့်ညီမ finance and banking တွားချင်တယ်အဲ့တော့လေညီမ like china ခုညီမတက်နေအကြောင်းလဲ full time ရတယ်အဲ့တရုတ်နိုင်ငံရဲ့နံပါတ်3အကောင်ဆုံးဆိုတော့အမှလဲ scholarship ရဖို့ chance လဲရှိရပေါ့နော်ညီမအဲ့လိုမျိုးလုပ်မှတက်ထားပြီအဲ့ကြောင့်ညီမအခုချိန်ပါနည်း confuse နေနေလဲဟိုဟာနည်းနည်းဟိုဟာရွေးချယ်ခက်နေဘောနော်ဟုတ်အဲ့တော့အဲ့လိုကတော့ဟိုကိုင်းကျုံမီကျုံကိုင်းယူပဲလေမိန်နဲ့မနှမ်းပြောရအောင်လို့မျိုးပင်မနဲ့ပေါ့နော်သူတို့လုတ်လေခတ်တယ်ဟိုလူရလာမသိရမှာနော်အဲ့လိုမျိုးသူနောက်ခေါ်မှာခတ်တဲ့ပိုင်းနေရှိရပေါ့နော်အဲ့လိုမျိုးညီမကြောင့်ဘာလို့မလုတ်ဖြစ်လဲဆိုတော့လေမိန်နဲ့အကေကြီးပိုင်းလို့မလုတ်ဖြစ်တော့လုတ်လည်းလုတ်ဖြစ်တော့တယ်ပေါ့နော်မနှမ်းပြောညီမငငယ်ရအဲ့လိုမျိုးညီမမှာအဲ့လို long term image ပေါ့နော် ambition ဆိုတာမရှိဘူးညီမတို့မျိုး short term ပဲတွေးရင်ဒီဟိုမှာကွာကြောက်မစုံဟိုအခုနှစ်ဆဆောင်ဝဲဆိုပါဘူးနောက်ဆုံးနှစ်ကုန်ထိညီမမတွေးဘူးနောက်လဆောင်ဝဲမှာညီမဘယ်လိုကောင်းအောင်လုပ်မလဲညီမအဲ့လိုရေးလို့ရေးလို့ပဲတွေးရအကြောင်းညီမမအဲ့လိုမျိုးအဲ့ကြောင့်မလဲညီမအဲ့လို life ကအဲ့လိုမျိုးဖြစ်နေတာဖြစ်နေရထင်ရတယ်နောက်ပိုင်းကျရင်တော့အဲ့ဒါကိုဆင်ကြည့်ရမှာပေါ့နော်ဟုတ်ဟုတ်အဲ့ဒီကဒီကဘယ်လိုလဲရတာလဲကျွန်တော်ကဒီကဖြစ်နေမှာလေနော်အဲ့တော့ဟိုညီမတို့အဲ့လိုချုပ်ဒေတာနဲ့ဒေတာနဲ့အရင်ကမှပြန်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 
ထားပြီးတော့စိတ်ကိုပြန်လို့ရတဲ့အခါမျိုးတွေ။ဟဲ့ရှာချင်တဲ့ချိန်မှာဘယ်လိုလဲဆိုညီမကပြောမှဆိုလူတွေမြင်အောင်တိတ်ကြီးမဆိုင်တော့ဘောနော်အဲ့လိုမျိုး။ဘာပြောပြောကိုကိုချစ်တဲ့လူကိုကြိုက်တဲ့လူကတော့ကြိုက်မှာပဲချစ်မှာပဲဒီလူဘယ်သူမှကြီးဆိုင်မှာမဟုတ်တော့မလားအဲ့ပြီးတော့ညီမဘာပဲလုပ်လို့ဟိုညီမမိသားစုညီမအိမ်ကညီမပဲအမြင်ရှိပဲညီမရဲ့ close friends တွေအောင်အမြင်နဲ့ရှိမယ်ပြီးတော့ဘယ်သူမှမရှိတော့ညီမအတွက်ညီမရှိရတော့ညီမဘယ်သူမှကြီးမဆိုင်အမြင်နဲ့အိတ်စိနေပဲညီမအမြင်လင်းထားပြီးတော့ this to share pass ဒါပြီးတော့မှာပဲအားလုံးကသိရမလားလူတွေကတနေ့သိပါပဲအဲ့တော့ညီမအိတ်စိနေပဲဒါစကားရပျောက်အောင်မှာသိရမလားဒီ trend တစ်ခုဒီအခုပေါ်လာပြီးတော့ဒါလိုက်မယ်ပြီးတော့နောက်တစ်ခုပေါ်လာချစ်ချင်းပေါ်လာဒါလိုက်မယ်အိတ်စိနေပဲညီမအိတ်စိပဲနေရဟုတ်ပြောမယ်ဆိုနှစ်ခုလုံးအချိန်ဒီပြည်တော့လှုပ်ချင်ပါမှာဒါပေမဲ့ဟိုတခုရှိရအဲ့လိုမျိုးညီမပြောမယ်ဆိုအလုပ်တခုဒါရှောက်ပွဲပေါ့နော် airline ကောင်တခုအဲ့မှာအဲ့လိုမျိုးနည်းနည်းအဝစားဝတ်တာတို့ဘာလို့အဲ့လိုမျိုးတို့ဥပညာလုပ်တွေဘာလို့အဲ့လိုမျိုးတို့တားမြစ်ထားရရှင်မလို့မကြောက်လဲဟိုလို့ဤတားမြစ်ထားရညီမအဲ့လိုမျိုးမကြိုက်ညီမအဲ့လိုမျိုးနည်းနည်း rebellious ဖြစ်တယ်ပြောမှာလို့မျိုးတခုမှတခုဟိုက flying ဆို flying ကောင်ပြီးတော့အဲ့လိုမျိုးအဲ့အချိန်မှာအဲ့ထိုက်တဲ့ဝစားဆင်မှုရှိရမယ်ไลฟ์บิกนี่ก็ไปได้เต็มหมดไม่อยากหรอกมะล่ะไอ้เหล่านี้ดาเมนอกก็มาบาลุลุสู้ณีจองซีเมนนี่บาไม่ชูผ่องเองคอมพานีเนี่ยน่ะเปลี่ยนไม่ลงเองบาไม่เปลี่ยนนะไอ้เหล่านี้โลเอทเดอะรีเสิร์ชนี่มาณีเนาะญาติมาไม่ลุชินเหรอญาติมาไอ้เหล่านี้ลุลุเล็บไปบัวฟรีดอมเนี่ยไปณีจินนะไอ้เหล่านี้กูซินจินันเนี่ยอုံลงชื่อได้ไม่ได้มาไอ้เหล่านี้อาจจะไม่ลุอควยไปพี่แล้วไอ้เหล่านี้ถ้าเนี่ยลุทินลุได้ในรีเสิร์ชมาไว้ชื่อไอ้เหล่านี้รูสเอาไว้ชื่อก็ไม่ใช่ญาติมาลุชินมาเองพี่ว่าแล้วลุปัญญาจ๋าก็เลยอควยไปพี่ลุบ่ลุออกมาบ่เนาะอันนี้เองก็เลยควยไปพี่အိုင်မင်းကြီးအတင်းငယ်ကျင်းတဲ့အိုင်မင်းတင်းငယ်ကျင်းရတယ်လို့ဆိုလို့မဟုတ်ဘူး။အခုကတ်ပြနေတဲ့အပိုင်းအဲ့ဒီအချက်မျိုးကခုနကအမ်ဘောင်းမေတို့ဒီလိုမှလူညာကြောင့်လုပ်တဲ့အခါမှာကိုတို့ကအဲ့လိုမျိုးပဲပြောမှမသိဘူးဆိုတော့ညီမအဲ့လိုက်အဲ့လိုမျိုးအေးကျောင်းကအဲ့လိုညီမနဲ့ဒန်းသူအဲ့လိုမျိုးငွေရောညီမစင်ညာတော့များအဲ့လိုမျိုး main လေးတော့များမျိုးသီးပတ်တော့လေအနီအေးရယ်ပေါ့နော်ပြီးတော့ဒီနိုင်ငံမှာအဲ့လိုမျိုး main လေးဆိုပို့ပြီးပြောတတ်တယ်နေညီမပြောဘူးတတ်စားယောက်ျားလေးအဲ့လိုမျိုးလိုက် six pack given နဲ့ဟုတ်တော့အလုံးမပြောမင်းနေကြပြီလေဆိုတာသိတယ်မလားအဲအဲ့လိုပြောပါနော်အဲအကြောင်းကိုညီမလည်းမပြောမှမဆိုဟုတ်တယ်ညီမကြောက်သူတို့ပြောခံရညီမစိတ်မကောင်းဘူးကဒါပေမဲ့ညီမကြောက်ရလေညီမဖြစ်စီစိတ်မကောင်းတာပဲညီမကလည်းဒါညီမအပြစ်လို့မပြောစားဒါပေမဲ့စိတ်မကောင်းဘူးဆိုတော့ညီမကညီမကိုပဲပြောရတယ်အဲ့မှာသူများတော့ပြောချို့ရလို့မျိုးအားလုံးမဲပြီးပြောရရှိအဲ့ဒါမှဆိုတော့ညီမကစိတ်မကောင်းအကြောင်းအဲ့အကြောင်းမို့လဲညီမမလုပ်ဖြစ်တာဘာလို့မလဲဟိုအာဒီတရားသူတို့ပါလားအာ mainly pilot တရားမလို့ပြောဆိုညီမပြန်လို့မျိုးအပြစ်မရှိတဲ့လူမျိုးပြောခံညီမစိတ်မကောင်းအဲ့အကြောင်းအဲ့အရာခက်တော်တွေ့ရပြောပါဘောနော်ဟုတ်ใช่มั้ยแล้วก็ทับตุยอยู่เหมือนกันนะทับตุยมาทับตุยมาคุณก็อยู่ได้มั้ยที่เราเทนน่ะเนาะฮะๆคุณก็อยู่ได้มั้ยเทนน่ะแต่คุณก็อยู่ได้มั้ยเทนน่ะเบ้ตั้วลูกปูแล้วยัดอยู่นี่แหละเทนน่ะคุณญาติมาไม่ติดเลยสอတကယ်လည်းမသိသေးဘူးဘာလို့လဲမအောင်တော့တကယ်လို့ပြောတာညီမပြောမှမဆိုညီမလွတ်လပ်နေချင်လို့မျိုးမလိုအပ်တဲ့အဲ့လိုမျိုး rules တွေအရင်ထုတ်လာညီမမကြိုက်ဘူးလို့ပြောတယ်အဲ့လိုမျိုးဟုတ်အဲ့ဒါကျတော့အဲ့လိုမျိုးဘာလို့မလုပ်ဖြစ်လဲမနိုင်ပြောအဲ့လိုမျိုးမင်းမအရင်ချုပ်ချက်မလို့ဘာမှမဆိုင်နေဟာဘူးစီလာပြောတာမလို့တော့တော့တော့ဆမပြေဘူးဘာလို့မဟုတ်အဲ့လိုမျိုးပြလွတ်လပ်နေကြတာပါဟုတ်အဲ့တော့ connection နေမှာတော့တာကြတာ connection နေမှာတော့ဝစ်ကြအောင်လောက်ကြအောင်ပဲဟောပြောအောင် flight time ဖြေသွားမယ် flying ကောင်းမှာပြီးဝိုင်းဥပုံစားပုံအဲ့လိုမျိုးဟိုဂျူဒီချိန်မှာဂျူဒီဝစ်စားဝစ်တယ်ပြီးဝိုင်းအေးသူတို့ရုံးဝထုတ်တာအမိန်ညိုက်လာမယ်လေချောင်းစီမင်းစကန် error စီပါခေါ်လိုက်လာမယ်ဆိုစင်ပြအောင်နောက်ကွယ်မှာသူတို့ personal ပါ affair စီပါဘာအကုန်ရှိရမယ်ရှိတတ်ကြအောင်ပြောပြညီမလည်းမနိုင်ပြောရင်ဟိုညီမတကယ်ချင်းမလို့မျိုးရှိနေတယ်ညီမအလိုစိတ်မစားသူတို့ problem လို့လို့ညီမနဲ့တွေ့အချိန်မှာနဲ့ဖြစ်တဲ့အချိန်မှာတွေ့ရင်ကောင်းရင် drama မများရင်ရတယ်လို့ညီမလည်းကြောက်ကြလေးဆန်နေစိတ်မရှိရတော့တိတ်ကြီးမဆိုင်တော့ဘူးနော်ဟုတ်တကယ်ကသူများကဒီ chat နဲ့တော့လုပ်လို့ရချင်တယ်ဘယ်ပြရတော့လဲဟုတ်အဲ့လိုမျိုးစီစီစစ်ပြီးပေါ်ရွေးချယ်ပါတော့ညီမအဲ့လိုမျိုးเออตัวกูแลดีนุเปลี่ยนแล้วอ่ะกูก็ยังป่ายเองโหลไม่ทีนเลยด่าติดฉี่โหพี่อ่ะญาติยังติ้มสอนตัวไอ้ดําหมูญาติอ่ะลงไหนเนี่ยแล้วမျိုးกูก็คอนฟิเดนซ์ชื่อไอ้เฉิงจ้ามาเว้ยลงขึ้นมาแทนนะฮะกูก็ฟรีแลนซ์เนาะแล้วမျိုးยินดียังย้ายไปไอ้ไอ้ไม่คันย้ายไปเลยป่ะหลอกป่ะเว้ยฮะกูก็ป่ายดีฟรีแลนซ์ป่ายลงขึ้นแล้วชื่อๆก็แล้วชื่ออ่ะบาลงขึ้นเลยซอแล้วชื่ออ่ะติ้มสอนติ้มเนี่ยมะญาติมาฟูติ้มมาตัดตัดทาซอไอ้บิสเนสไชนีสเว้ยซับเปียวลีลาเนี่ยป่ะฮะအဲ့ပါပဲဒီတိတ်တော့ကျတော့ဘာလို့ဖန်ပြပါ့မလဲမအာပြောမှာဆိုတိုးစကားတော့ဝင်နေပြည်ညီမအဲ့လိုမျိုးတိုးပြီမှာနေရအကြိုက်တယ်ပေါ့နော်အချိန်ရတယ်အဲ့လိုမျိုးကိုအခြေချနေခြင်းနဲ့ဘန်ကောက်မှာတိုးပြီပေါ့နော်အဲ့မှာဆိုတိုးစကားတော့တော့ဝင်နေအကြောင်းမလို့ညီမလေးလာဖြစ်ပေါ့နော် long term တက်ကြီးပဲပေါ့ဟုတ်ပြည်ညီမကိုယ်ကလည်းတိုးလူမျိုးဖြစ်တယ်အကြောင်းမလို့ဟုတ်
တော့အချိန်ကြာလို့ရှိရင်အယုံနဲ့ပတ်ပါဘူးမှတ်ကနေရမှာအချိန်ကြာနေနေတယ်နေခြင်းနဲ့လား dream ပေါ့နော်ဒါပေမဲ့ကြည့်ရမှာပေါ့ဟုတ်ဟုတ်ကဲ့အဲ့တော့ဒီနေ့ကျင်းဆော့ရတာကဘယ်ပိုင်းလေးကဆော့ပြပြရတယ်ပေါ့ဒီနေ့တော့ဒီနေ့ကပြောမယ်ဆိုဒီ warm up ပေါ့နော်အေး warm up ကတော့တကူလုံးပေါ့လို့ပြောဟိုင်းနေစီပိုင်းဒီကဘာသာဆိုအပေါ်ပိုင်းခဏမှာပြောညမအဲ့လိုခဏကအပေါ်ပိုင်းကျတော့ညမ body ကတိတ်အချိုးမကြဘူးအပေါ်ပိုင်းနည်းနည်းခုံကရကြီးအောင်ပန်းသေးတယ်ညမကိုပေါ်ပိုင်းကပူသေးအောင်အဲ့လိုမျိုးအချိန်မများနဲ့ဒီနည်းနည်းနဲ့ဆော့ပြနေပေါ့ဟုတ်ခါမဆက်တော့ဘူးဟုတ်ချူတင်မီရောတော့အဲ့ဒါညမတိုင်းပြတာအဲ့ဒီနည်းတော့ဘယ်လိုမဆက်တော့ရဘူးတလားအတွင်းချတကယ်ပြောလဲဆိုတော့လွယ်တော့လွယ်ပါအဓိက diet ထိန်းတာအရာပြီးတော့ HIIT ညမကဆော့ရပေါ့နော် HIIT ဆိုတာအဲ့လိုမျိုးဟာရိမြောင်လုတ်ပြီးဟာလို့အာပြီးွားညီမအစားကိုရမ်းကိုဆင်ကျင်နေညီမလုံးဝထမင်းမစားဘူးထမင်းပြူမစားဘူးပြီးွားရင်ပရိုတင်းစားရင်အရွက်ဘရော့ကိုလီအဲ့လိုပန်းစိမ်းတို့ဘာလို့စားရင်ပြီးွားရင်မနက်ပိုင်းဆိုလဲအုတ်မီးတောက်တယ်ပြီးွားရင်အဲ့လိုမျိုး extra virgin coconut oil တို့ပြီးွားရင် chia seeds တို့အဲ့လိုမျိုး super food ပေါ့နော် supplements တို့အဲ့လိုမျိုးအစီကြအဲ့လိုမျိုးအစီကြအမြန်နဲ့အစားစား metabolism ကိုမြင့်ပြီးရင်အစားစားညီမစားတယ်အဲ့ဒီတနည်းသုံးနာပဲစားရပါတော့ပြီးွားရင်အသီးရေပိုင်းညီမစားတယ်ဟုတ်အဲ့အနေပဲပြီးတော့ညီမအဲ့တော့ဆိုကိုဗစ်လည်းဖြစ်တော့ဂျင်မီနဲ့ကုန်ပိတ်ထားတယ်။အရှင်မညီမအိမ်မှာပဲဆော့ပြတယ်ပေါ့။အိမ်မှာပဲဆော့တနေ့45မိနစ်ဆော့တယ်။ဟုတ်အဲ့အနေပြီးတော့45မိနစ်ကကာဒီယိုအဲ့လိုမျိုး HIIT ကိုညီမမိနစ်30ဆော့တယ်။ပြီးတော့10မိနစ်ကိုဘိုက်ဆော့တယ်ပြီးတော့အဲ့လိုမျိုးအပေါ်ပိုင်းနေပါရဲ့အဲ့လိုမျိုး resistance bands တွေနဲ့အဲ့လိုမျိုးဆော့ပြတယ်ပေါ့။ဟုတ်အဲ့အနေပဲညီမကြာသွားပါဘောနော်။ဆက်ခွန်ဆက်ခွန်မဟုတ်အဲ့ဝါဝါအရင်25 26ပဲအဲ့တော့ကြာညီမစားကြည့်နိုင်စားပြီးဝါအောင်။အရင်ဆက်ခွန်ကလည်း23ပေါ့လေးလက်မှကြာသွားပါဟုတ်နော်ဟုတ်ဘလောက်ထိထပ်ပြီးတော့ချက်ဘူး22လောက်ပေါ့ဆိုတော့ညီမဖုံးကားအဲ့တော့21လောက်ဆိုလည်းမှတ်လာပါဘူးနော်အခုကညီမကအဲ့လိုမျိုးသေးတာသေးရလို့ skin fat ပေါ့နော်အရင်စားခဲ့တဲ့ဆက်ကြောင့်အီဗန်နည်းထူပဲအဲ့တော့ညီမအခုပြန်ကြအောင်ဆော့22လောက်တော့ပြန်သွားခြင်းဟုတ်လိုချင်တဲ့ body size ပုံလည်းရှိတယ် centimeter သူ့လိုဖြစ်ချင်တာသူကအဲ့ဘလောက်လဲ centimeter ညီမသူ့ size တော့မသိဒါပေမဲ့သူ့ရဲ့ခန္ဓာကိုယ်ကတော်တော်ကြည့်လို့ကောင်းတယ်တင်ဆုံးလေးကကလေးအဲ့လိုမျိုးရင်ဆိုလဲအဲ့အဲ့လိုလှလာရပေါ့နော်ခါဆိုတည်ပြီးအဲ့လိုမျိုးကြိုက်တာဟုတ်ဘူရိုင်းအောင်ဘူလေးရှင်ဆက်ပြောရအောင်ရှင်။အဲ33ကွယ်ခါ23တင်က36အရင်ကတော့တင်ပူကြီးရေ38ဒါပေမဲ့ခါသေးချင်းအဲ့လိုမျိုးကာဒီယိုများဝင်တဲ့ချိန်မှာတင်းနေနေပြန်သေးသွားတယ်မဟုတ်လား။ဖြစ်နေတဲ့ size ကိုရှင်ဖြစ်နေတဲ့ size ကရမဆိုရင်ကတော့ဒီတိုင်းပဲမဟုတ်လားရင်ကတင်းရုံပဲရှိရလေခါကြ22တင်ကြတော့38လောက်ဖြစ်နေတယ်မဟုတ်လား။ဟုတ်define ဖြစ်နေတာခန္ဓာကိုအဲ့လိုမျိုး like muscle အကွဲပြီးတော့ cutting ချပြီးတော့အဲ့လိုမျိုးဟုတ်ကုတော့အဲ့ဒီမတပိုင်းတက်တော့လည်းကုတော့လည်းဖြစ်ပါကုတော့လို့ပြောတာဆိုညီမကကြိုက်တာပေါ့နော်ဒါငါလုံနိုင်ပါလားဒါမိုက်အဲ့လိုမျိုးကိုတခုရောက်သွားလို့မခံစားရဟုတ်ပြောအဲ့လိုမျိုးအဲ့ဖြစ်သွားလေးပေါ့နော်နောက်တစ်ခုရောက်သွားလို့ရှိရင်တော့ဆက်ပြီးတော့ဈေးနာမှုတော့တော့အရေးကြီးတယ်နော်ဟုတ်အရင်အရေးကြီးတယ်အဲ့ဒါအဲ့ဒါကျတော့အခုကတော့ forming ခုမအဲ့ကိုရောက်သွားရင်တုံးလာတော့ညီမအစားဟိုလုံးဝတိုင်ရတေချာလုံးဝမလေးချာဆောက်မှာနော်အဲ့ဒါပြီးွားရင်နော်အစားတော့ရှောင်လို့ရှောင်ရမှာပဲပြောမစဒါကတော့သူတသက်လုံးဆော့သွားမယ်ဟာပဲလေဒါပေမဲ့နောက်ပိုင်းတော့အရင်တော့ stream ဖြစ်တော့မလေးချင်းကပို့လို့မစားချင်တာတော့ဟို3ရက်တစ်ခါ4ရက်တစ်ခါတော့ဟိုစားချင်တဲ့ဟာလေးစားရမှာနော်ဟုတ်ချင်းတဲ့ဟိုချင်းတဲ့ပြည်သက်တွေပြီးတော့ဘုရားဟိုဘလို့ဘလို့ဘာလို့ဒီချင်းသွားရတာပဲပြီးတော့ဘုရားအာဘလို့ဘူးသားပြောတာအော်ကိုယ့်ကိုချစ်ပါလို့ပြောဆိုတာဒီဘသူမှဘသူမှမရှိတော့မှာကိုယ့်ရဲ့ခန္ဓာကိုယ်ကိုယ့်ရဲ့ရုပ်ကိုယ့်ရဲ့သားဒါကိုယ့်ရဲ့ကိုယ်ခန္ဓာကိုယ်တည်ရဲ့ဒီပေါအောင်အဲ့တော့ကိုယ့်ကိုဘူးစိုက်မှာကိုယ့်လှမှာကိုယ်စိတ်ချမ်းသာအောင်မနော်ဘသူမှလာပြီးမစိုက်ပဲဘာကိုယ့်ကိုချစ်မှာဒီကနေ့ကိုယ့်ကိုချစ်မယ်ဟာကိုယ့်ချစ်တဲ့လူလည်းကိုယ့်လှကိုယ့်ဟိုဖြစ်တာမြင်ချင်မှာဟုတ်တယ်မလားကိုယ့်ကိုလည်းအဲ့လိုပဲမြင်ချင်မှာအဲ့ဒီစိတ်နဲ့ပဲစော်ပါကြောကြညီမရဲ့စိတ်နဲ့ပဲစော်ဟုတ်ရှိပါမှာဒီလောက်တော့ရှိနေတယ်ကွာရှေ့ဆက်ပြီးတော့မလုပ်မလဲစော်မသိသေးဘူးဒီ covid ပြီးွားရင်ဘယ်လာမယ်ကြည့်ရအောင်နော်အဲ့ကြောင့်ဒီနေ့အပြည့်တပတ်လောက်လောက်ဆော6ရက်ဆော်တပတ်တရက်နိုင်ဟုတ်အသာလုပ်နေတာအဲ့တော့ပြောပါတော့ဟုတ်မှန်ပြီအဲ့တော့ပါ6ရက်ဆော်ဟုတ်မနေ့ညမနေ့ညမဟုတ်တခါပဲအရင်ကအဲ့ပြောမယ်ဆိုအဲ့ဝိတ်ချတော့ပေါ့နော်ပြောဖို့မေးတယ်တနေ့နှစ်ခေါက်ဆော်ကျွန်မမနေ့ဆိုရင်အဲ့အဲ့လိုမျိုးချွေးတော်တဲ့ဟာဆော်ရင်သူပြတရက်ဟိုညပိုင်းကျတော့ယောဂဆော်ပေါ့နော်ဟုတ်ဟုတ်အဲ့တော့သူကျင်းဆော်ရတဲ့အချိန်မှာတော့ဖြစ်လာတယ်ကျင်းဆော့ရှော့ဆော့ဆော့နေတော့လာဘူးဖြစ်စီတယ်ဘလို့ခုဘူရောအိမ်မှာလည်းမလုပ်ခိုင်းရတာဘူရောတက်လာလမ်းထက်နေနေတာဘာလို့ဖြစ်နေလဲဘလို့ဒီဒါကလည်းမဖြစ်ဘူးပါ
စိတ်တော့ပို့ပြီးမှာဘာလို့ body pain အဲ့လိုမျိုးခန္ဓာကိုယ်ကဟိုပြောဆိုညီမတို့လည်းဆော့မန်တာဆိုအဲ့လိုမျိုးအချိန်နဲ့စိတ်ဆိုလည်း15 16လောက်မှာကိုယူရက်ချင်လာပြီးတော့အရင်ပင်ပန်းတယ်ဒါပေမဲ့အခါကျရင်လုံးဝမရရအောင်လုပ်တယ်အဲ့ကြောင့်မလို့ကိုကအဲ့လိုမျိုးစိတ်ကတော့မာကျော်လာအိမ်မှာနေတော့နည်းနည်းဟိုလုံးစရာပြင်းနေတယ်တော့မသိဘူးလေအဲ့လိုမျိုးအားနေတော့လည်းစိတ်လေးလင်းဝင်များတက်တယ်လို့ထင်တာပဲဟုတ်အဲ့ဒီလိုမျိုးတော့ပြရဲဆိုင်လို့ကြည့်ကြမယ်ပြည့်တယ်လို့ပါနေကြောင်းနေတယ်အဲ့လိုမျိုးညီမပြောရအောင်လို့လဲကြွားသွားရှင်မညီမဘီနာမှာရှင်းတယ်ညီမမှတ်မိရမလို့သိရပါတယ်ဒါလည်းကျေးဇူးအများကြီးတင်ပါတယ်အဲ့လိုမျိုးညီမအချိန်ဒီအဲ့လိုမျိုးချစ်ပေးကြလို့ပါနော်ဟုတ်ပြောဒီကယောဂါကလာအိမ်မှာအားလုံးအားလိုမျိုးကျွန်တော်ကုသမှုရကင်းဝေးပြီးတော့တော့ဆေးချမ်းမှာကိုချမ်းသာနဲ့ပြီးတော့အဆင်ပြေအောင်ဖက်တတ်နိုင်မှာစိုးတောင်းပေးပါတယ်ကျေးဇူးတင်ပါတယ်ခင်